ိုင်းနိုင်ငံဝန်ကြီးချုပ်ရာရူအတွက်ရှေ့ပြေးနေတဲ့ဖီတာလင်ဂျာဟီရွန်ရက်ကိုရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ဖို့ရည်ချင်းပြည့်မီမှုရှိမရှိနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးသွားဖို့ရှိတယ်လို့ထိုင်းထိပ်တန်းအရာရှိကပြောကြားခဲ့ပါတယ်ဒီချိန်နဲ့ပတ်သက်ပြီးဝင်ကြီးချုပ်ရာထူးအတွက်ထောက်ခံမှုရရှိဖို့စ조사နေရချိန်မှာထပ်မံဖြစ်ပေါ်လာတဲ့နောက်ကျောင်းပြန်မှုဖြစ်တယ်လို့ဆိုနေကြပါတယ်။အသက်42နှစ်အရွယ် Move Forward Party ခေါင်းဆောင်ဟာထိုင်းစစ်တပ်ကြောထောက်နောက်ခံပြုထားတဲ့ပါတီတွေကိုအာအသင့်ဖွယ်အနိုင်ရရှိခဲ့ပြီးတဲ့နောက်အတိုက်ခံတွေရဲ့တိုင်ကြားချက်တွေနဲ့ရင်ဆိုင်နေရတာပါ။ဖီတာဟာရွေးကောက်ပွဲစီမံအရာတားမြစ်ထားတဲ့မီဒီယာလုပ်ငန်းတစ်ခုမှာအစုရှယ်ယာပိုင်ဆိုင်မှုကြောင့်လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်မှတ်ပုံတင်ဖို့တင့်လျော်မှုရှိမရှိကိုထိုင်းရွေးကော်ကဆုံးဖြတ်ချက်မချရသေးဘူးလို့သိရပါတယ်လက်တော်မှာတော့ဖီတာဟာသူ့ပိုင်ဆိုင်တဲ့လုပ်ငန်းစုတွေကိုလွှဲပြောင်းပြီးဖြစ်တယ်လို့မီဒီယာကုမ္ပဏီဟာလက်ရှိမှာလဲပတ်ဆောင်ရွက်တာမရှိဘူးလို့ညင်းဆိုထားပါတယ်။ရွေးကောက်ပွဲဥပဒေအရညှိစွန်းမှုတစ်ခုခုနဲ့ရင်ဆိုင်ရပါကဖီတာအနေနဲ့ကိုယ်စားလှယ်လောင်းအဖြစ်အရေးချင်းမပြည့်မီဘူးလို့သတ်မှတ်မှာဖြစ်တယ်လို့ထောင်ဒဏ်ဆယ်နှစ်နဲ့နိုင်ငံရေးလောကကနေအနှစ်20အနားယူရမှာဖြစ်ပါတယ်။တန်တရားဖြစ်စရာကိစ္စရက်တွေအတွက်လုံလောက်တဲ့သတင်းချက်လက်တွေရရှိထားသလိုအဲ့ဒီကိုယ်စားလှယ်လောင်းများအများပြည်သူရေးရာနဲ့ဆိုင်တဲ့ရုံးလုပ်ငန်းတာဝန်တွေနဲ့တင့်တော်ခြင်းရှိမရှိဒါမှမဟုတ်တားမြစ်ခံရမယ်ဆိုတာရွေးကောက်ပွဲဥပဒေအရဖိတာကိုစစ်ဆေးသွားပါမယ်လို့ထိုင်းနိုင်ငံရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကရိုက်တာကိုစာရေးသားဖြေဆိုထားပါတယ်Move Forward ရဲ့နိုင်ငံရေးညီမှန်းချက်မှာအရှိတောင်အာရှရဲ့ဒုတိယအကြီးဆုံးစီးပွားရေးကိုပိုင်ဆိုင်ထားတဲ့နိုင်ငံအတွင်းရာစုနှစ်ပေါင်းများစွာနိုင်ငံရေးအရလွှမ်းမိုးခဲ့တဲ့တော်ဝင်ထောက်ခံသူစစ်တပ်ပိုင်ဆိုင်ရနဲ့စီးပွားရေးလူမလိုင်တွေရဲ့အကျိုးစီးပွားနဲ့ဆန့်ကျင်နေပါတယ်ဖိတာရဲ့ပါတီဟာစစ်တပ်ရဲ့နိုင်ငံရေးအခန်းကဏ္ဍကိုလျှော့ချတာလောကီအုပ်မှုကိုလျှော့ချတာနဲ့ဝိဝါဒကွဲပြားစရာကောင်းတဲ့ဘရင်ဥပဒေကိုပြန်လည်သုံးသပ်တာစတဲ့ institution အပြောင်းအလဲကိုလိုလားတဲ့လူငယ်တွေအများဆုံးထောက်ခံတဲ့ပါတီတစ်ခုဖြစ်ပါတယ်။ပါတီအနေနဲ့ရင်ဆိုင်ရနိုင်တဲ့စိန်ခေါ်မှုတွေအတွက်ပါတီထွေထွေအတွင်းရေးမှုရဲ့ပြောဆိုချက်ကတော့ပြည်သူရဲ့အတန်ကိုကာကွယ်ပေးဖို့လိုအပ်တယ်လို့ဆိုခဲ့ပါတယ်။ရွေးကောက်ပွဲကော်မရှင်ဟာဖိတာကိုအနာဂတ်မှာအရေးယူဆောင်ရွက်မှုတွေလုပ်နိုင်ကောင်းတယ်။အဲ့လိုဆွဆွဲချက်တွေဟာလည်းလုံလောက်တဲ့တက်သေးအထောက်အထားမရှိဘူးလို့ပါတီအနေနဲ့ယုံကြည်တယ်လို့အထွေထွေအတွင်းရေးမှုကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။